အားလုံးမင်္ဂလာပါရှင် SC တို့ပြန်ဆောင်ကြပြီနော်အရင်တစ်ပတ်မှာတော့ SC က nominative accusative ရဲ့ definitor article အကြောင်းကိုပြောပြခဲ့တယ်နော်ဒီတစ်ပတ်မှာတော့ nominative နဲ့ accusative ရဲ့ indefinitor article နဲ့ negative article အကြောင်းကိုဆက်ပြီး sharing လုပ်ပြီးမှာဖြစ်ပါတယ်အစင်းသင်းဖြစ်ပြီဆိုရင်စလိုက်ရအောင်အရင်တစ်ပတ်ကပြောထားတာလေးကိုနည်းနည်းလေးလက်စီကစာလေးပြန်နှွှေးပေးမယ်နော်။ Nominative ဆိုတာက subject တစ်ခုပဲရှိမယ်။လူပုဂ္ဂိုလ်သို့မဟုတ်အရာဝတ္ထုတစ်ခုပဲရှိမယ်။ Accusative မှာကတော့ subject နဲ့ object နှစ်ခုရှိပါမယ်။ subject နေရာမှာရှိတဲ့ဟာကို nominative form နဲ့ရေးပြီးတော့ object နေရာမှာရှိတဲ့ဟာကိုတော့ accusative form နဲ့ရေးပါမယ်။ဒါကတော့ nominative နဲ့ accusative ရဲ့အတင်းကျုပ်လေးပါ။အရင်တစ်ပတ်ကပြောခဲ့တဲ့ definitor article ကတော့တိကျတဲ့အရာတွေကိုညွှန်းတဲ့နေရာမှာသုံးပါတယ်။အဲ့တော့အခုဒီတစ်ပတ်မှာပြောပြမယ် indefinitor article ဆိုတာကတော့မတိကျတဲ့အရာတွေကိုညွှန်းတဲ့နေရာမှာသုံးပါပါ။ negative ဆိုတာကတော့မဟုတ်ဘူးမရှိဘူးဆိုတဲ့အငြင်းပေါ့negative နေရာတွေမှာသုံးပါပါ indefinitor article နဲ့ negative article ကို SG ရှင်းပြီးတော့ပြောပြပါမယ်အဲ့ဒါကပို့ပြီးတော့မှတ်ရလဲလွယ်တယ်ပို့ပြီးတော့လည်းမှတ်မိလွယ်ပါတယ် SG တို့ဥပမာစာကြောင်းလေးကိုကြည့်ကြည့်အောင်အရင်ဆုံး nominative form ကိုပြောမယ်နော် Das ist ein Hund Das ist ein Hund Ein Hundဒီမှာ ein ဆိုတဲ့စကားလုံးကိုသုံးပါတယ်။ဒီ ein ကတကောင်ဆိုတဲ့အဓိပ္ပာယ်ပါ။ der Hund ဆိုတာကခွေးကိုပြောတာပါ။သူ့ရဲ့မူရင်း article က der Hund။ der Hund ဆိုလို့ရှိရင်သူကတိကျတဲ့ article ပါ။ definitor article ပေါ့။ဒါပေမဲ့ဒီမှာက SC တို့ကခွေးတကောင်လို့ပဲပြောချင်တာ။ဘယ်ခွေးလဲဆိုတာကိုအတိအကျမရင်းညွှန်းပါဘူးအဲ့ဒါကြောင့်မလို့ ein Hund ဆိုတာကိုသုံးတာပါဒီမှာဆိုရင် subject ကခွေးပါ subject တစ်ခုပဲရှိတယ်ဒါကြောင့်မလို့ဒါက nominative ပါ Das ist ein Hund This is a dog ဆိုရဲသဘောမျိုးပါဒါကခွေးတစ်ကောင်ပါတကယ်လို့သာဒီဟာကခွေးတစ်ကောင်မဟုတ်ဘူးလို့negative အနေနဲ့သုံးမယ်ဆိုလို့ရှိရင်တော့ SC တို့ကဘယ်လိုပြောမလဲဆိုရင် Das ist kein Hund Das ist kein Hund ဒီလိုပြောပါမယ်အဲ့တော့ပထမဒီနံပါတ်1ဥပမာစာကြောင်းမှာ SC က indefinitor article ကိုလည်းသုံးပြတယ် negative article ကိုလည်းသုံးပြသွားတာပါဒီဘက်က table လေးကိုကြည့်ကြည့်လိုက်လို့ရှိရင်ပို့ပြီးတော့ရှင်းသွားမယ်အရင်ဆုံး nominative case ကိုပဲကြည့်ကြည့်ပါ accusative ကိုခဏထားထားလိုက်အောင်နော်ဒီမှာ nominative case မှာ st indefinitor article နဲ့ negative article ဆိုပြီးတော့ column နှစ်ခုနဲ့ပြထားတယ် article မှာ st တို့က၄မျိုးရှိတယ် masculine feminine neutron plural ဆိုပြီးတော့၄မျိုးရှိပါမယ်အဲ့တော့ဒီ format ကို SC တို့ကမှတ်ထားမှာပါအမှန်တော့ nominative case ကိုဆရာမစုကြီးကရှင်းပြခဲ့ပြီးသားနော်မှတ်မိတဲ့သူကတော့မှတ်မိမယ်မမှတ်မိဘူးဆိုရင်လည်းကိစ္စမရှိပါဘူး SC ကထပ်ပြောပြမယ်နော် masculine ရဲ့ definitor article က der ပါ feminine ကတော့ die neutron ကdas plural ကdဒီမှာကြတော့ indefinitor article မှာဆိုရင် SC တို့ကတစ်ခုတစ်ကောင်တစ်ယောက်ဆိုတဲ့ဟာမျိုးကိုသုံးတာလေသုံးတာဆိုတော့ masculine ဆိုရင် der ကနေသူက ein လို့ပဲသုံးမယ်
feminine d ကို einen နဲ့ သုံးမယ် neutron ကို das က ein လို့ သုံးမယ် အဲ့တော့ s ကို အလွယ်မှတ်လို့ရတယ် masculine နဲ့ neutron ဆိုရင် indefinite article မှာ ein လို့ပဲ ရေးပါမယ် feminine တခုပဲ einen ဆိုပြီးတော့ ဖြစ်ပါမယ် ဒီထိရမယ်ဟုတ် နောက်တစ်ခုက negative article negative ဆိုရင် ein ရဲ့ရှေ့မှာ ka ဆိုတဲ့ k ကိုထည့်လိုက်တယ် အဲ့တော့သူက kind ဖြစ်သွားတယ် masculine ဆိုရင် kind feminine ဆိုရင် kinder neutron ဆိုရင် kind ဒီမှာလည်းအတူတူပဲ masculine နဲ့ neutron က kind ဆိုတဲ့ အတူတူပဲ စကားလုံးသုံးမယ် feminine မှာပဲ kinder ဆိုပြီးတော့ဖြစ်ပါမယ် နောက်တစ်ခု plural မှာကြည့်ကြည့်ကြမယ် indefinite article မှာဆိုလို့ရှိရင် plural ကမရှိပါဘူး ဘာဖြစ်လို့လဲဆိုတော့သူက ein ဆိုတဲ့သဘောက တစ်ခု တစ်ကောင် တစ်ယောက် သူမှာအများကြီးမရှိပါဘူး ဒါကြောင့်မို့လို့ indefinite article plural မှာမရှိဘူးเนาะ negative မှာပဲသူက kinder ဖြစ်ပါမယ် ဘာဖြစ်လို့လဲဆိုတော့ sg로 feminine မှာဆိုရင် သူ့ရဲ့ article က d လी plural မှာလည်း d ပဲ အဲ့တော့ d ဆိုလို့ရှိရင် sg로 က kinder ပဲဖြစ်ပါမယ် အဲ့တော့ အလွယ်မှတ်ကြမယ်ဆိုရင် masculine နဲ့ neutron က အတူတူပဲ feminine နဲ့ plural က negative article မှာဆိုရင် အတူတူပါပဲ အဲ့တော့ sg로 2မျိုးပဲ မှတ်ရမှာပေါ့ ဥပမာစာကြောင်းလေးနဲ့ ထပ်ကြည့်လိုက်မယ်ဆိုရင် ပို့ပြီးရှင်းသွားမယ်နော် နံပါတ် 2 ဥပမာကိုကြည့်ကြအောင် Das ist eine Tasche. Tasche သူ့ရဲ့ မူရင်း article က die Tasche. Die Tasche. အဲ့တော့ die ဆိုရင် indefinite article က eine ဆိုပြီးတော့ဖြစ်သွားမယ် ဒါကြောင့်မို့လို့ ဒီစာကြောင်းမှာ Das ist eine Tasche. ဒီဟာက 8:8 ဖြစ်ပါတယ် ဘာ 8 လို့အတိအကျပြောတာမဟုတ်ဘူး 8:8 လို့ပဲပြောတာပါ သူကမတိကျဘူး ဒါကြောင့်မို့လို့ sg로က eine ကိုသုံးတာပါ ဒါဆိုရင် negative နဲ့ပြောကြည့်မယ်ဆိုရင်ရော လွယ်လွယ်လေးနော် အရှိရ ka ကိုထည့်လိုက်ရုံပါပဲ Das ist keine Tasche. ဒီအဓိပ္ပာယ်က ဒီဟာက 8:8 မဟုတ်ပါဘူး ဆိုတဲ့သဘောပါ ရမယ်ဟုတ် နောက်ထပ်ဥပမာစာကြောင်းကတော့ neutron article တွေ့ပါ das auto das auto ဆိုတာကားကိုပြောတာပါ အဲ့တော့ ဒီဟာကကားတစ်စီးဖြစ်တယ်လို့ပြောချင်နေဆိုရင် das ist ein auto တကယ်လို့ဒီဟာကကားတစ်စီးမဟုတ်ပါဘူးလို့ပြောချင်ရင် das ist kein auto လွယ်လွယ်လေးဟုတ် okay အဲ့ဒါဆိုရင် sg로 nominative case မှာ အားလုံးရေးတက်သွားပြီလို့ထင်ပါတယ် နောက်တစ်ဆင့်တက်ပြီးတော့ accusative case ကိုသွားကြည့်ရအောင် အရင်ဆုံးဥပမာစာကြောင်းမပြောခင်မှာ sg로 table လေးကိုရင်ကြည့်ကြည့်လိုက်တယ်ဆိုရင် ပိုလွယ်မယ်လို့ထင်တယ် မှတ်မိလားတော့မသိဘူးနော် အရင်ဘက်မှာတော့က sg로 definite article accusative case မှာဆိုရင် ဒေယာကနေ din ကိုပြောင်းသွားတယ်ဆိုတဲ့ဟာလေးလी မှတ်မိတယ်ဟုတ် ဒီမှာလည်းဒီတိုင်းပါပဲ indefinite article နဲ့ negative article မှာလည်း masculine ဖြစ်တဲ့ဟာမှာပဲပြောင်းမှာပါ ကျန်တဲ့ feminine neutron နဲ့ plural ကမပြောင်းလဲဘူးเนาะ မှတ်ရလွယ်မှာပါ အစီတို့ကြည့်ကြအောင် accusative case မှာ indefinite article masculine အတွက်ဆိုလို့ရှိရင် einen ein ရဲ့နောက်မှာ an ထပ်ပေါင်းပြီးတော့ einen ဆိုပြီးတော့ ဖြစ်ပါမယ် negative ကလည်း လွဲပါတယ် einen ရဲ့ရှေ့မှာ ka ကိုထည့်လိုက်မယ် ဒါဆိုရင်သူက keinen accusative case မှာ masculine ဖြစ်တဲ့ der ရှိတဲ့ article မှာပဲ sg로 ကပြောင်းလဲမှာပါ ဒီတစ်ခုကိုမှတ်ထားရင်ရပြီ ကျန်တဲ့ feminine neutron နဲ့ plural ကတော့ nominative case အတိုင်းပဲ ပြန်ရေးမှာပါ အပြောင်းလဲမရှိပါဘူး
ဒါလေးကိုနားလဲပြီဆိုရင် SC တို့ဥမာစာကြောင်းလေးကိုသွားရအောင် Der Mann schreibt einen Brief. Brief. သူ့ရဲ့ article က Der Brief. Der Brief ဆိုတာကစာပါ Der Mann ဆိုတာအမျိုးသား schreibt ဆိုတာက schreiben ဆိုတဲ့ရေးသည်ဆိုတဲ့ verb ကနေလာတာပါ Der Mann schreibt einen brief ဒီမျိုးသားကစာတစောင်ကိုရေးသည်စာတစောင်ဘာစာလဲမသိဘူးမသိကြပါဘူးသူရေးနေတဲ့စာကဘာစာမှမသိဘူးမတိကြတဲ့မတိကြတဲ့ဟာမို့လို့အစီရောက einen brief လို့သုံးတာပါတကယ်လို့သူရေးနေတာစာတစောင်မဟုတ်ဘူးလို့ negative နဲ့ပြောမယ်ဆိုရင် einen နေရာမှာ keinen လို့ပြောင်းလိုက်ရုံပါပဲအဲ့တော့စာကြောင်းလေးက Der Mann schreibt keinen brief ဒီမျိုးသားရေးနေတာကစာတစောင်မဟုတ်ဘူး။ရမယ်ဟုတ်။ SC တို့မှတ်ထားမှာက object နေရာကိုရောက်သွားပြီဆိုလို့ရှိရင် accusative form နဲ့ရေးရပါမယ်ဆိုတာပါပဲ။အဲဒီတော့ accusative form ရဲ့ပြောင်းလဲပုံကို SC တို့မှတ်မိပြီးမှတ်ထားပြီဆိုရင် object နေရာမှာရှိနေတဲ့ noun တွေကို SC တို့ form ကိုပြောင်းရေးတက်မှာဖြစ်ပါတယ်။ဒုတိယဥပမာစာကြောင်းအနေနဲ့Die Frau kauft eine Tasche. Tasche ရဲ့ article က die Tasche. Die Tasche ဆိုတာ8ပါ. Die Frau kauft eine Tasche. Kauft ဆိုတာက kaufen ဝယ်သည်ဆိုတဲ့ verb ကနေလာတာပါ. Die Frau ဆိုတာကအမျိုးသမီးပါ.ဒီမျိုးသမီးက88ကိုဝယ်သည်88ကိုဝယ်သည်ဘယ်88လဲမသိဘူးအသေးချာမသိဘူးအဲ့ဒါကြောင့်မလို့ zero က eine tasche လို့သုံးတာပါတကယ်လို့ဒီမျိုးသမီးကဝယ်တာ88မဟုတ်ဘူးဆိုရင် zero က eine နေရာမှာ keine လို့ပြောင်းသုံးရုံပါပဲ die frau kauft keineTasche. မကဘူးဟုတ်။နောက်ထပ်ဥမာစာကြောင်းနေနဲ့ပြောရရင် Das Kind ist ein Brot. Brot ဆိုတာပါမုတ်ပါ။သူ့ရဲ့ article က Das Brot. Das Kind ဆိုတာကကလေးပါ။ Ist ဆိုတာက essen စားသည်ဆိုတဲ့ verb ကနေလာတာပါ။ Das Kindist ein brot ကလေးကပါမုတ်တလုံးကိုစားသည်ဘယ်ပါမုတ်လဲမသိဘူးပါမုတ်အမျိုးစားတိကြမသိဘူးအဲ့ဒါကြောင့်မလို့ indefinite article ဖြစ်တဲ့ ein ကိုသုံးတာပါတကယ်လို့ဒီကလေးစားနေတာကပါမုတ်မဟုတ်ဘူးလို့ပြောချင်တယ်ဆိုရင် das kind ist kein brot လောလောလေးပဲဟုတ်အဲ့တော့ SC တို့အနှစ်ချုပ်မှတ်ရမယ်ဆိုလို့ရှိရင် nominative မှာသုံးပါက indefinite article ဆိုရင် ein eine ein negative မှာဆိုရင် kein keine kein accusative မှာဆိုရင် indefinite article ဆိုရင် einen eine ein negative မှာဆိုရင်keinen keine kein keine ဒီ table လေးကို SC တို့အသေးချာမှတ်ထားမယ်ဆိုရင် nominative form ကိုလည်းကောင်းကောင်းရေးတတ်မယ် accusative form ကိုလည်းကောင်းကောင်းရေးတတ်မှာဖြစ်ပါတယ်အခုနောက်ဆုံး SC ကအရင်တစ်ပတ်ကပြောပြထားတဲ့ definite article ရောအခုဒီတစ်ပတ်မှပြောပြတဲ့ indefinite article နဲ့negative article ရဲ့အနှစ်ချုပ် table လေးကိုပြန်ပြီးတော့ရှင်းပြမယ်နော်
Nih cium ni nih di table ni gua matabi solution ye. Esiru nominative form ma, siapa pengsan gua le tido ame. Accusative form ma, siapa pengsan gua le tido ame. Ero tari kolong ha, article piang le poni ba. Nominative ma suen, belu piang le mle. Accusative ma suen, belu piang le mle surago. Tali nih matalu ya bare. Article ma siru ga lemyo shime, masculine.Feminine, neutron, plural. Aku lalu se case ka, namu si bino, esiru piopiatara. Takua nominative case, nadkuga accusative case. Nominative ka, subjek ni amat si ni de article ego si de ponsan. Accusative ka ro, objek ni amat si ni de article ego si de ponsan ma. Nominative ma soye.Definitor article suye, tijare yarego nyome suye, esiru shime ponsanga, masculine suye, dea, feminine suye, di, neutron suye, das, plural suye, dine shibame. Indefinitor article ma solution no, masculine go ein, feminine go eine, neutron go ein, plural garo mishibao.Negative article ma solution no masculine so yin kind feminine kinder neutron kind plural kinder accusative case go ye me so yin no definitor article ma so yin masculine ma pyaung yi ya me no dea ga ni din lo pyaung yi ba me feminine ga ro ma pyaung mu di beNeutron le mapiao mabu, das be. Plural ga, di be. Tu le mapiao le babu. Indefinitor article ma soyen le, di tebo babe. Masculine ma be, piao me no. Ein, nen, pime. Feminine ne, neutron ga ro, mapiao le babu. Eine, ein. Plural ga ro, mishiu no. Negative article ma soyen le,Kainen sore, masculine ma be, piang me no. Masculine ma, kainen, feminine, neutron, plural ga ro, ma piang le babu. Kaina, kain, kaina. Ei ro, es jiru, ni chuk ni ne, di tiba li go, ma tame suye. Alo, ma ya lue ma wa. Pipi jen zi, es jiru, ma ta za me no.တစင်ချင်းစီမှတ်ပါနော်အဲ့တော့ article ကိုခွဲမယ်ဆိုရင်အရင်ဆုံး essay လို့သိရမှာကဘယ် form ကိုရေးမှာလဲဆိုတာသိရပါမယ် nominative form လား accusative form လားဆိုတာအရင်ခွဲရမယ်နော် subject နေရာမှာရေးမှာလား object နေရာမှာရေးမှာလားပြီးတော့မှထပ်ပြီးတော့ definitor article လား indefinitor article လားဆိုတာကိုပြန်ခွဲပြီးထပ်ရေးရမယ်နော်SCD နေပြောပြရတယ်လေရမ်းများသွားပြီဆိုတော့ခေါင်းတွေလည်းရှုပ်ပြီးတော့လူတွေမူးနောက်သွားလောက်ပြီးထင်တယ်နော်မမူးပါနဲ့ SCD ကအများကြီးပြောပြလို့တကယ်လို့ရှုပ်သွားတာဆိုရင် SCD နောက်ဆုံးရှင်းပြတဲ့ဒီ table လေးကိုပဲမှတ်ထားလိုက်ကွာအဲ့ဒါဆိုရင်တော့သက်ရှုပ်စရာမရှိတော့ဘူးတကယ်လို့ SJ ကပြပြတာကိုနည်းနည်းနားရှုံနေတယ်သိမရှင်းသေးဘူးဆိုရင် SJ ကိုအချိန်မီလာမင်းနော်ပြပြမယ်နော်ကဲဒီနေ့တော့ SJ တို့ဒီလောက်နဲ့ပဲနားလိုက်မှထင်တယ်တော်ကြနောက်တစ်ပတ်ဒီလာမတက်ပဲနေမှာဆိုလို့နောက်တစ်ပတ်မှ SJ တို့ပြန်ဆောင်ကြမယ်နော် Choose